မင်္ဂလာပါရှင်ကျမကတော့ဒီဇူလိုင်မှာဒီဗီဗီရုပ်မြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါရမယ်။မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားသားသတင်းတွေကိုလည်းရှုသားကြားမှာဖြစ်ပါရရှင်။နတ်တန်ဝင်းမြို့ကိုစစ်ကောင်စီတပ်ကအင်အားဖြည့်တင်ထားပြီးတိုက်ပွဲတွေဖြစ်ပွားနေတယ်လို့တပ်မဟာသုံးတပ်မဟာမှုကပြောပါရ။ဇန်နဝါရီလ18ရက်နေ့ပိုင်းကစစ်ကောင်စီတပ်တွေကနတ်တန်ဝင်းမြို့ရဲစခန်းအတွင်းနဲ့မြို့နီးတစ်ဝိုက်ကိုပြန်လည်အင်အားဖြည့်တင်ခဲ့တာကြောင့်တိုက်ပွဲတွေဖြစ်ပွားနေတာလို့ဆိုပါရ။နတ်တန်ဝင်းမြို့မှာစစ်ကောင်စီကစစ်ကူတွေကထိုးပေါက်ပြီးအတွင်းမှာပြန်ဝင်လာကသူတို့စခန်းထဲမှာပြန်နေကြောင်းသူတို့လူတွေလည်းမြို့ရင်းပတ်ပတ်လည်မှာရှိနေတော့မဲ့ဖြစ်ပြီးရွာသားတွေကမပြန်နိုင်သေးဘူးလို့တပ်မဟာသုံးတပ်မဟာမှုကပြောပါရယ်။ဒါပြင်စစ်ကောင်စီတပ်တွေကရေအိုးစင်ကျေးရွာနီးခန်းစစ်ပစ်ဆင်နေတာကြောင့် KNLA ပူးပေါင်းတပ်ဖွဲ့တွေကဒရုန်းနဲ့ဗုံးကျဲတိုက်ခိုက်ခဲ့တယ်လို့ဆိုပါရယ်။ဒါပြင်ဇန်နဝါရီလ18ရက်နေ့ပိုင်းကစတင်ပြီးနတ်တန်ဝင်းမြို့အမှတ်၄ရပ်ကွက်မှာတိုက်ပွဲတွေဖြစ်ပွားနေတယ်လို့တပ်မဟာသုံးတပ်မဟာမှုကပြောပါရယ်။နတ်တန်ဝင်းမြို့မှာစစ်ကောင်စီဘက်ကစစ်ကူတွေကပြန်ဝင်လာပြီးတော့သူတို့စခန်းထဲမှာပြန်နေတယ်။အပြင်တော့မထွက်ဘူး။သူတို့လူတွေလည်းမျိုးရင်းပပတ်လည်းမှာရှိနေတာကြောင့်ရွာသားတွေကမပြန်နိုင်သေးဘူးလို့လည်းပြောပါရရှင်။ပင်လောင်းမြို့နယ်တောင်ပိုင်းကိုရောက်ရှိနေတဲ့ဂရင်းနီကစစ်ပေးရှောင်ပြည်သူ 28,000 ကျော်ဟာအလောက်ကန်ရှားပါမှုနဲ့လူရှင်နေပါမှုကြောင့်စားဝတ်နေရေးအခက်အခဲတွေကြုံနေရပါတယ်။ဒီသတင်းကိုတော့လေးအိမ်ပြပို့ထားပါရရှင်။ရှမ်းပြည်နယ်ပင်လောင်းမြို့နယ်တောင်ပိုင်းကိုရောက်ရှိနေတဲ့ဖဲကုံ၊လွိုင်းကော၊မိုးပြဲနယ်ဒီမော့ဆိုပါဝင်ကီနီပြည်နယ်နှန်းကစစ်ပေးရှောင်ပြည်သူ 28,000 ကျော်ဟာအလောက်ခံရှားပါမှုနဲ့အလှရှင်နေပါတဲ့အတွက်စားဝတ်နေရေးအခက်အခဲတွေကြုံနေရတယ်လို့စစ်ချောင်းရေးကူညီပေးနေသူတွေစီကသိရပါဗျ။စစ်ပေးရှောင်နေရတာ3လနီးပါးကြာမြင့်နေပြီဖြစ်ပြီးအရင်ကအလှရှင်ထောက်ပံ့မှုတွေရရှိခဲ့ပေမဲ့ဒီဇင်ဘာလကစပြီးထောက်ပံ့မှုတွေမရရှိတော့ဘဲအလောက်ခံကလည်းရှားပါတဲ့အတွက်အဆင်ပြေသလိုနေထိုင်စားသောက်နေရတယ်လို့ဆိုပါဗျ။ဒီသလားတင်လာတယ်ဆိုတော့ထောက်ပံ့မှုရှိတော့ပြောလို့ရှိတယ်။ online ပေါ်နေလူတွေလူရှင်တွေလည်းမရှိတော့ဘူးနော်။သုံးလားဒီလောက်ရှိပြီဆိုတော့အဲ့ဒါဟိုလူနဲ့လူရှင်တွေလည်းမရှိတော့တဲ့ခါကျဟိုနားရုံပဲပေါ့နော်။ဟိုမရှိရှိတဲ့သားတွေဒီတဲထိုးပြီးတော့သူကတူနေတယ်တချို့ဆိုမတတ်နိုင်လို့ဒီကြီးပေါ်မှာလည်းအိမ်လိုက်ရတဲ့ဟိုဟာရှုပ်တွေလည်းရှိနေတယ်ပေါ့နော်။အရှိန်ကြီးတော့ဆိုတော့စိုးနေတယ်သူကရှင်တော့ဆောင်းရပြီဆိုတော့ဒီလက်ထားကြီးကလူတွေလုံးယုံလာရတဲ့ဆိုတော့ဘာမှမပါမလာကြောက်အများစုတော့ပါနော်ပင်လောင်းမြို့နယ်ကိုရောက်ရှိနေတဲ့စစ်ဆောင်တွေဟာခြံရှင်းတာနဲ့ပြောင်းမှုချိုးတဲ့လုပ်တွေကိုတခါတလေမှလုတ်ကင်ကြရပြီးစစ်ပေးဆောင်ရေတွက်ကများပြီးအလုတ်ကင်ကနေပါတဲ့အတွက်အလုတ်ရဖို့အခက်အခဲတွေဖြစ်နေကြရတာပါစစ်ပေးဆောင်တွေဟာဘေးလွတ်ရာကျွရာတွေအတွင်းကနေအိမ်တချို့မှာကန့်နေနေကြရတယ်လို့ရွာကပေးတဲ့မြေနေရာမှာစစ်ပေးဆောင်စကန်ဆောက်လုပ်နေထိုင်တာနဲ့ဖုန်ကြီးကြောင်းတွေမှာနေထိုင်ကြရတယ်လို့သိရပါဗျ။အဲ့ဒီအပြင်နောက်ကျမှရောက်လာတဲ့စစ်ပေးဆောင်ပြည်သူတွေဟာနေစရာမရှိတဲ့အတွက်အိမ်ကားနေထိုင်ကြရပြီးအိမ်ကားကအပြင်ကုန်စည်နှုန်းကြီးမြင့်တဲ့တိုင်ကိုလည်းခံနေကြရပါဗျ။ကျောင်းသူချိုးလို့ရာတိဆိုရင်တော့အငါလိုက်ရှိတယ်ဒါမဲ့ဒီရာတိကုန်ကန်တော့အလုံးရှိတော့ပေါ့နော်အလုံးတက်မဲ့များတာပေါ့အလူရှင်တော့စပလို့ပြောရှိလိုက်မရှိနိုင်နဲ့ပေါ့နော်ပြောစုဆောင်ထားတာရှိတဲ့ဟာနဲ့လဲစားတယ်တချို့ကျတော့မလုံးလုံးစုဆောင်တာမရှိတာလည်းအနောက်ခံအင်အားကစားတယ်မရှိတဲ့မိသားစုဆိုရင်လည်းဒီလိုမျိုးအလူရှင်ရှိရင်သူတို့ဦးစားပေးသူနေအယူထားတာပေါ့နော်ဒီသိခတဲ့ရရမရဘူးနဲ့လဲစိတ်ပိုင်းသိခတဲ့ရရလာပြီများလာပေါ့နော်လူအပ်တဲ့ဟာဆိုတော့တရေခါဒီလဲလူအပ်တာပေါ့နော်ရှမ်းပြည်နယ်မှာပုံမှန်ရာသီဥတုအေးတဲ့အပြင်လက်ရှိအချိန်ဟာဆောင်းလင်းဖြစ်နေတဲ့အတွက်စစ်ပေးဆောင်တွေဟာအဝတ်ထည်နဲ့အနှွေးထည်မလုံလောက်မှုတွေလည်းကြုံနေရတယ်လို့စစ်ပေးဆောင်အရေးကူညီပေးနေသူတွေကဆိုပါတယ်ပင်လောင်းမြို့နယ်မှာအရင်ကမိုးပြဲဖဲကုံအဆက်ကစစ်ပေးဆောင်အချို့ရှိခဲ့ပေမဲ့တလေးလုံးစစ်စင်ရေးစတင်ပြီးနောက်ပိုင်းမှာစစ်ပေးဆောင်လူဦးရေတိုးလာတာဖြစ်ပါတယ်ရတ္တုကွေတော့ဖြစ်တာများတယ်ကျွန်တော်ကလည်းဒီတရှိုးစစ်မှန်များဒီဟာပါနော်ရှင်ဝါအခုဒီဆုံးဆက်ပြီးတော့ရှင်ဝါအခုဒီလမ်းတောင်းနေတယ်ကျွန်တော်ကအဲ့ဒါတော့မရှိတဲ့ခါကျဘာမှလုပ်ပြီးလို့မရတော့ဘူးနော်ကျွန်တော်ဒီတဲ့ဒီရှင်မြတ်စမတေရတော်ရနေတော့ရတယ်ဘာအဲ့ဒီတော့လည်းတော့မှမခါရခါဒီစစ်သားတွေဆောင်ကြည့်စစ်တယ်ရှိတဲ့ခါကျတော့ဆိုအန်ဒီလည်းများတဲ့ခါကျဒီလွန်တော်လာတော့တော်တော်ကြီးကိုခက်တယ်ဆရာကတော့ဘယ်လိုရှင်လဲမရှိတော့တဲ့ခါကျတော့ဘာမှလည်းလုံးလို့မရတော့ဘူးနော်ပင်လောင်းမြို့နယ်တောင်ပိုင်းကစစ်ဆောင်စကန်18ခုမှာမိုးပြဲဖဲခုံလွန်ကော်နဲ့ဒီမော့ဆိုစတဲ့မြို့နယ်တွေကစစ်ပေးဆောင်ပြည်သူ 28,000 ကျော်နေထိုင်ကြတာဖြစ်ပါတယ်2023ခုနှစ်အောက်တိုဘာလကစလို့မြန်မာနိုင်ငံအနှံ့ပြားမှာတိုက်ပွဲတွေပုံမပြင်းထန်ခဲ့ပြီးမြန်မာနိုင်ငံမှာရှိတဲ့လူဦးရေရဲ့ 2.6 တန်းကျော်ဟာတိုက်ပွဲဆောင်ထပ်ပြေးနေကြရကလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေအရေးပေါ်လိုအပ်နေတယ်လို့ UN OCHA ကဇန်နဝါရီလ12ရက်မှာထုတ်ပြန်ထားပါတယ်။ကျွန်တော်လေးအိမ်ပါ
ဒီပီပီရုံးမြစ်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါကျွန်မကတော့ဒီဇူလိုင်မှာအားလုံးကိုကျေးဇူးတင်ပါတယ်ရှင်